mingla ba di tika ro Kinemaster ma chanaw video editing le lout daw me so yin ti tha tin ne a che le de chu chaung wi myat pe chin ma de patama so nku a chanaw di playhead cursor le belo shwe ya me so ra be phit par de a lo chanaw timeline de ma shi cursor le shwe chin na so yin timeline de ma shi de video track border ma mho tu ye aun na ka alut niya tani ya ma chanaw thauk pi daw ma pe nya phi swe nai ma de da ro chanaw cursor le shwe de ni ba not got a video clip တွေကို shoot တာပါ ဥပမာ ကျွန်တော် တတိယ video clip လေးကို shift ဆုံးမှ ထား ခြင်း ਨੇ ဆိုရင် အဲ့ဒီ video clip ပေါ်မှာ ကျွန်တော် နည်းနည်း ကြာကြာ လေး ဖြီး ထားလိုက်မယ် နော် ဒီပုံစံ တော့ ကျွန်တော် ဖြီး ဆွဲ shoot ပြီးတော့ ပထမ ဆုံး နေရာ ရောက် တဲ့ အခါမှာ ပဲ ကျွန်တော် လွတ် ချလိုက် ပါမယ် ဒါဆိုရင် တတိယ နေရာ မှာ ရှိတဲ့ video clip လေးက shift ဆုံး ရောက် လာမှာ ဖြစ် တယ် ပေါ့ နော် နောက် ထပ် တစ်ချက် အနေနဲ့က ကျွန်တော် ဒီမှာ ရှိတဲ့ video clip လေးတွေကို မလိုအပ် တဲ့ အပိုင်း လေးကို ဘယ်လို ဖြတ် ထုတ် ရမလဲ ဆိုတာ ပဲ ဖြစ် ပါတယ် ဥပမာအနေနဲ့ကျွန်တော်ဒီဗီဒီယိုကလစ်လေးကိုတစ်ချက်ကြည့်လိုက်အောင်နော်ဒီဗီဒီယိုလေးအရဆိုရင်တော့ကင်မရာလေးကိုနိုင်လက်တန်ဆန့်ကျင်ဖက်လှည့်ပြီးတော့ရိုက်ထားတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့အရှိဆုံးအပိုင်းလေးနည်းနည်းဖြတ်ထုတ်ခြင်းနဲ့ဆိုရင်ကိုဖြတ်ထုတ်လိုတဲ့နေရာမှာပလေးဟက်ကာစာလေးကိုနေရာချထားလိုက်မယ်နော် ဒါဆိုရင်စကရင်ရဲ့ညာဖက်ချံအပေါ်နာလေးမှာကတ်ကြီးပုံလေးကိုတွေ့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်အဲ့ဒီကတ်ကြီးပုံလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ trim and split ဆိုတဲ့မီနူးလေးထားကြလာမှာဖြစ်တယ်ပေါ့နော်အဲ့ဒီတော့ကျွန်တော်အနေနဲ့လက်ရှိ playhead cursor ရဲ့ဘယ်ဖက်နာကဗီဒီယိုအချမ်းလေးကိုအပိုင်းလေးကိုဖြတ်ထုတ်ခြင်းနဲ့ဆိုရင် trim to the left of the playhead ဆိုတဲ့ဟာကိုနှိပ်ပေးလိုက်မယ်နော်ဒါဆိုရင်ဘယ်ဖက်အစွန်ပိုင်းလေးပြတ်တော့မှာဖြစ်တယ်ပေါ့နော် အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုနည်းငယ်ဒါရွှေ့ကြည့်ပါမယ်အကျော်ဒီနားလောက်မှာအဆုံးသတ်ချင်တဲ့ဆိုရင်ကာစာလေးကိုအနားထားပြီးတော့မှကျွန်တော်တို့ trim to the right of the playhead ကိုနှိပ်ပေးလိုက်မယ်နော်အတိတ်ဘက်ကဒီ playhead ရဲ့ညာဖက်အချမ်းလေးကိုဖြတ်ပေးမှာ trim လုပ်ပေးမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်သူ့အချမ်းနှိပ်လိုက်ပါမယ်ဒါဆိုရင် ဗီဒီယိုလေးကပြတ်သွားမှာဖြစ်တယ်ပေါ့နော်ရပြီဆိုရင်တော့ကျွန်တော်ညာဖက်အပေါ်တောင်းတာကအမှန်ချစ်လေးကိုတစ်ချက်နှိပ်လိုက်မယ်နော် not ခု အနေနဲ့က ကျွန်တော်တို့ဒီ timeline ထဲမှာ မားပြီးတော့ထည့်လိုက်မိတဲ့ video တခုကိုပြန်ဖြတ်ခြင်းနဲ့ ဒါမှမဟုတ်မလိုအပ်တော့လို့ပြန်ဖြတ်ခြင်းနဲ့ဆိုရင် အဲ့ဒီ video လေးကိုတိကျဆက်လက်မှတ်လိုက်မယ်နော် ပြီးပြီဆိုရင်တော့ကျွန်တော်တို့ဘယ်ဖက်အချမ်းသားလေးမှာရှိတဲ့ delete icon အမိုက်ပုံလေးကိုတစ်ချက်နှိပ်ပေးလိုက်မယ်နော် ဒါဆိုရင်ကျွန်တော်တို့ထည့်ခဲ့တဲ့ video clip လေးတခုကပြန်ပြီးတော့မှပြတ်သွားပေးမှာဖြစ်တယ်ပေါ့နော်